ပရိသတ်တွေအားလုံးပဲမင်္ဂလာပါခင်ဗျာ။နေ့စဉ်တက်ဆက်ပေးနေကြဖြစ်တဲ့ Celebrity Update News စီစဉ်ကနေပြန်လည်ဆွေးနွေးစလိုက်ပါရစေ။ဒီကနေ့စီစဉ်မှာတော့ကျွန်တော်အာခါကစိတ်ဝင်စားစရာကောင်းတဲ့သတင်းတွေကိုပြောပြပေးသွားမှာဖြစ်ပါတယ်ခင်ဗျာ။ပထမဆုံးအနေနဲ့ Wireless Technology ဥပိုလ်လေးရဲ့သတင်းကိုတင်ဆက်ပေးကြပါမယ်ခင်ဗျာ။ဥပိုလ်လေးကအခုဆိုရင်အသက်82နှစ်ရှိပြီဖြစ်ပြီးခန္ဓာကိုယ်တစ်ချမ်းကလည်းလေးဖြတ်ထားရပါတယ်။ဒါကြောင့်သူ့ရဲ့ကျန်းမာရေးကိုပုံမကောင်းမအောင်ပြုလုပ်နေပြီးပြည်ထောင်စုအတွက်လည်းဟာသပြည်လုံးနေနဲ့စင်မော်ကိုနောက်တစ်ခါပြန်လာနိုင်အောင်ကြိုးစားနေတဲ့အကြောင်းကိုလည်းသူကရှင်းပြခဲ့ပါတယ်။လူ့အပေမဲ့အမှုပညာရဲ့အမြဲလူပြိုလက်ဆက်နေတဲ့ဥပိုလ်ရဲ့တရင်ကိုလည်းအတူတူကြည့်လိုက်အောင်လားခင်ဗျာ။82နှစ်အဲ့ဒါကလည်းဒီလိုပြောသားရဲ့စိတ်ပါ။အခုအချိန်ဒီပေါ်တော့ကိုကလေတချမ်းဖြတ်ထားလို့သာဟိုဝိရဏခံစားနေရပြီလေ။ပြည်သက်ရှိမှပျော်ပျော်ပါပါလူပဲလူချင်းတော်တွေမင်းသမီးတွေနဲ့ကကြင်သေးတယ်လေ။အဲ့ဒီစိတ်ဓာတ်ပေါ့ကွာကကျင်နေစိတ်ဓာတ်ရှိတယ်။ဒါကြောင့်ကိုယ်ကိုယ်ပဲကျမ်းမာကိုကြိုးစားနေတယ်။ကျမ်းမာလည်းဒီကျမ်းမာလာရင်လည်းပိတ္တရှိကိုရောက်အောင်စင်မကောင်းမှာပါ။အခုလေဖြတ်ထားတာတော့9လလောက်ရှိပြီလေ။ဒါပေမဲ့တော်တော်ကောင်းသွားပါပြီ။ဒါကအခုကအနှိမ့်တယ်ရောအင်္ဂလိပ်စရောပါတော့ဒီလိုစင်းနေလိုက်ကူနေရတာပေါ့နော်အခုဆက်ပြီးတင်ဆက်ပေးချင်တာတော့အင်ချစ်ရဲ့အခွင့်အင်တာဗျူးလေးပဲဖြစ်ပါတယ်ခင်ဗျာအင်ချစ်ကသူနဲ့အမှုပညာညီမလေးဖြစ်တဲ့မိစင်ကြီးရဲ့အခြေအနေနဲ့အတူတူပါပဲတဲ့အသေးခွဲတဲ့အခြေအနေလေးတူတူကြီးစားရတဲ့အခြေအနေလေးအတူတူပဲတဲ့ကဲသူတို့နဲ့အခြေခံကဘာဆက်တူနေဦးမလဲဆိုတော့ဒီအင်တာဗျူးလေးကလည်းကြည့်လိုက်အောင်ဗျာသူနဲ့ကိုယ်နဲ့အတူတူပဲအင်ချစ်နဲ့သူနဲ့အမြဲတူရဲဆိုတာအင်ချစ်နဲ့သူနဲ့ကြီးစားရမယ်ကြီးစားထားလို့ရှိရင်လည်းအမြဲတမ်းရှေ့နောက်ကိုယ်လည်းရှင်းတော့အမြဲတမ်းတူနေတတ်တယ်တူတူပဲအသေးခွဲရောအတူတူခိုင်ပြီးတော့အဲ့လိုတော့မဖြစ်ဖြစ်ပေါ့တော့ဒါပေမဲ့တော့အဲ့လိုပေါ့ကိုကတော့သူကရေးစားရပြီဆိုလို့ရှိရင်အဲ့လိုခိုးပြီးတော့ချိန်တွေ့ရခါကြီးကြလို့ရှိရင်အဲ့လိုတိုးကြပါပေါ့နော်ဟဲ့ပေါ့မခရောက်ပါလားညီမလေးလည်းရပြီညီမပြတ်သွားပြီဆိုလို့ရှိရင်သူအသေးနဲ့ရန်ကွဲနေဆိုကွဲပြတ်မိလိုက်တယ်မအသေးကွဲနေပြန်ပြီလားဆိုတော့သူကတော့တဲကွဲနေပြီတိုင်မင်ဖြစ်တယ်တိုင်မင်ဖြစ်တယ်ဆိုတော့အရန်ကြီးတိုင်မင်တာမျိုးထပ်ပေါ့နော်ဟိုကျောင်းကျောင်းကခွန်အားပေးရပေါ့ဥမာပြတ်သွားတဲ့အချိန်မျိုးတွေဆိုရင်တော့ပို့ပြီးခွန်အားပေးပြတယ်အမရေဒီလိုပါပဲသူကလည်းသူထားမှုတဲ့အကြီးစားတွေပါဆိုလို့ရှိရင်လည်းဟိုကိုနဲ့နီးစက်တဲ့လူတွေကဖြစ်နေတဲ့အခါမျိုးလေးတွေဆိုလို့ရှိရင်သူကလည်းအဲ့လိုရင်ဖွင့်တာမျိုးကြီးရှိရယ်ဘလို့ဖြစ်တယ်သူ့ဘလို့လုပ်တယ်ဟိုသူအပေါ်မှာမကောင်းမှုစတဲ့ဖြစ်ပါလားဆိုလို့ရှိရင်ဟိုကိုလည်းနားထောင်ပေးရယ်ကိုနဲ့ကလည်းအကြံပေးတယ်အဲ့လိုမျိုးလေးပေါ့ကိုဆိုလည်းအဲ့လိုပဲအဲ့လိုမျိုးဖြစ်တာများရယ်တော့အတန်လေးကောင်းတယ်လို့အဆိုလေးပိုင်တဲ့ဆိုဖီယာရဲ့အင်တာဗျူးလေးကိုလည်းတင်ဆက်ပေးကြပါရခင်ဗျာ။သူကလာမယ့်15ရက်နေ့မှာတရုတ်နိုင်ငံနယ်နင်းမြို့မှာမြန်မာကိုစားပြုတရုတ်နိုင်ငံတွားရောက်ဖြိုပြရမယ်ဆိုတဲ့အကြောင်းကိုဖွင့်ဟလာခဲ့ပါတယ်။ Crash ဝင်ရခြင်းကိုမြန်မာဝစ်စုံနဲ့မြန်မာကိုစားပြုတည်ဆူဖြိုပြရမယ်သူရဲ့ရှင်ခွန်တန်လေးကိုလည်းအတူတူကြည့်လိုက်အောင်လားခင်ဗျာ။အစ်ကတော့ဆိုဖီယာအခုဒီ15ရက်နေ့မှာတော့ဆိုဖီယာကိုတရုတ်ပြည်နယ်နင်းမြို့မှာတွားရောက်ဖြိုပြပါမယ်။သူကမြန်မာနိုင်ငံကိုစားပြုအနေနဲ့ပေါ့နော်။ဒါသူတို့အခုမှာ Movie Festival အနေနဲ့လုပ်တဲ့အပေါ်မှာဆိုဖီယာဖိတ်တယ်ပြီးတော့ဆိုဖီအဲ့မှာ Crash ဝင်ရခြင်းကိုဆိုမှာဖြစ်ပါတယ်။အဲ့ဒါပြီးပါပြီပြန်လာပြီဆိုမှဆိုပြီးMTV တပုတ်အသက် music sorry music video အသက်တပုတ်ထမှာပါဟုတ်ဟုတ်ထူးခြားမှုတော့ရှိမှာပါဒါပေမဲ့ရှေ့ကနှစ်ပုတ်နဲ့မတူတဲ့ထူးခြားမှုမျိုးပါဟုတ်အဓိကတော့ traditional outfit အနေနဲ့မြန်မာဝတ်စုံပေါ့အဓိကအဲ့ဒါပြင်ဆင်ထားတယ်ပြီးတော့အဲ့ဝတ်စုံနဲ့ပဲဆိုပြီး crush on တခြင်းကိုဆိုမှာပါဟုတ်တာဝန်ကြီးရပါဆိုပြီးဒါပထမဦးဆုံးပဲလေပထမဦးဆုံးပဲဒီမှာပဲပွဲတွေရဟိုနေပွဲသွားဆိုလိုက်ရန်ကုန်မှာဆိုလိုက်ပဲလုပ်ခဲ့တာဒါဒီလိုမျိုးကြီးကိုစားပြုသွားဖို့ဆိုတော့ကိုဆိုပြီးအနေနဲ့ဆိုပြီး level နဲ့နှစ်ရပြောရမယ်ဆိုတော့တော်တော်စိတ်လှုပ်ရှားတယ်လေးလာထားတော့အကောင်းဆုံးပေါ့confident အပြည့်နဲ့အကောင်းဆုံး perfect အစပေါ်မှာဆိုဖို့ပဲဆိုပြီးအာရုံစိုက်ထားပါတယ်အဲ့ဒါပါပဲဟုတ်ရုပ်လေးချော်အောင်လဲအောင်မြင်နေတဲ့အမျိုးသမီးတွေကိုအမျိုးသားတွေကဘာကြောင့်မကြိုက်ကြတာလဲသူတို့နဲ့တွေ့အမျိုးသားတွေကဘာတွေးနေမလဲဆိုတော့ကိုမလင်းလင်းပြောပြလာသူကတော့အစိုးရပို့ပို့ပါကဲအစိုးရပို့ပို့ကတော့အသေးကွင်းဘာတွေလုပ်မလဲဆိုတော့ဒီ interview လေးကနေအတူတူကြည့်လိုက်အောင်ပါဗျာမမနော်အဲ့လိုဟိုရုပ်ချောတဲ့အမျိုးသမီးတွေတို့အောင်မြင်တဲ့အမျိုးသမီးတွေကိုယောက်ျားတွေကအာနံပါတ်1ကဟာသူတို့အရန်ချောနေတယ်သူတို့မှရည်စားရှိရထင်တယ်ပေါ့နော်နံပါတ်1နံပါတ်2ကကြာအရန်အောင်မြင်တော့အာဟိုပေါ့နော်သူတို့ကကိုမမိကိုမိန်းကလေးတွေကကိုမမိကိုဆိုတော့အထိုင်ကြရင်ပေါ့နော်အဆင်မပြေရရှိရယ်အပြောက်ဟိုမိန်းကလေးတွေအချက်ခံနေတာလေဘယ်မိန်းကလေးတွေအချက်ခံနေတယ်အဲ့လိုပဲ celebrity တော်မိန်းကလေးတွေကလည်းပုံပြီးအချက်ခံနေကြတာချာအဲ့တော့နည်းနည်းအဆင်မပြေရလေးတော့ရှိရပါတော့เนาะအသေးခွဲတာတတ်ပါအဆင်ပြေအချိန်နိုင်ရင်တော့အဆင်ပြေတော့မှာပေါ့အသေးခွဲက celebrity မိန်းကလေးမှမဟုတ်ဘူးအကုန်လုံးခွဲ
Okay, ဒီနေ့ရဲ့ Photo of the Day အစီအစဉ်တော့တော့အားလုံးကချစ်စလုံးနဲ့ခေါ်ကြရဲ Beauty Blog ကမှလည်းချစ်ချစ်ရဲ့ပုံရိပ်တွေကိုရွေးချယ်ထားပါရခင်ဗျာ။လီဆွေးတောက်ပနေတဲ့နှကန်းတစုံနဲ့ချစ်ချစ်တယောက်ဘလောက်တောင်ဆွဲဆောင်မှုရှိနေမလဲဆိုတော့အတူတူကြည့်လိုက်အောင်ဗျာ။ဒီကနေ့တင်ဆက်ပေးခဲ့တဲ့အမှုပြန်သတင်းလေးနဲ့ပတ်သက်ပြီးပရိသတ်ကြီးအားလုံးကလည်းကျွန်တော်နဲ့တိတ်မယ်လို့ပြောလိုက်ပါရခင်ဗျာ။နောက်ရက်ဒီမှာလည်းစိတ်ဝင်စားစရာကောင်းတဲ့သတင်းလေးနဲ့ပြန်လာအောင်ဆက်ဆက်ဆောင်ရွက်ကြည့်ရှုဖို့ဖိတ်ခေါ်လိုက်ပါရခင်ဗျာ။အားလုံးကိုကျေးဇူးတင်ပါရခင်ဗျာ။